Hello အားလုံးပဲမင်္ဂလာပါ Lucia Channel လေးကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Day 2ဖြစ်ပါတယ် Art Challenge Day 2အဲ့တော့ရာသီဥတုတော့တတရပါပဲ Rose လေးဒါအစဉ်သစ်ဖြစ်နေပြီဆိုတော့စလိုက်ကြရအောင်နော်ဒီဟာဆိုရင်ဒါမှာ physical ရရတယ်လည်းအဆုံးရှိပြီဆိုတော့စလိုက်ပါမယ်ဘာပုံလေးဖြစ်မလဲဆိုတာခံမှန်းကြည့်အောင်နော်အဲ့တော့ဘာပုံလေးဖြစ်မလဲဆိုတာအားလုံးခံမှန်းမိကြလောက်မယ်လို့ထင်ပါတယ်နော်ဟုတ်ပါတယ် lipstick နှာခမ်းနီဖူပုံလေးပါကျေးဇူးတင်ပါတယ်ဒီလိုမျိုးကြည့်ပေးတဲ့အတွက်အတီတော့ subscribe လုပ်ထားဖို့လည်းမမေ့နဲ့နော်